Okay, so now we will talk about the video. We will talk about the video. Egelo Bayanga Dini Wedding my show low Basilunaga nine solution of ma Basiga Konamayame. Vitoria Brazil would nine solution in Nagalaji Konamakani same methodami Surekairo. Now that the Webekas Abu General and Itamurima, Sendeme, same Konamas video Pitwara Pire, Basi Nebonos, and sorry Bale Bayane in Damilaha, now the single Tetuabu to a Chini Gaumare. Okay, so Dabi Basilunadia Baga, Bayan Munition examines Rodru, Toma Abi Yabo Suraga, Imenego came Bale Ume. So, in the million thing in the Dini Wedima, Toma Yabi Surane, now the single Tabi, so we don't know that Yore, now the single Tabi, so Yore was raw, Vitoria Plazango, whom Yaman and Nibu in the million got Yiji Bare, so open on, as you know the mass Lucian, the Ronia, the in the million thing in Bagabe, nine to Hale Milucino Timare, Vitoria Plazango, Yanji Doma Kakake, Gazaria, Lulimelum Timo, so no, that. ဒီစည်းနဲ့အင်တာမီလန်တင်းရဲ့ဘက်ကနိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုတော့နောက်တစ်ပွဲကတော့ဒါကလပ်ဘလူးနဲ့ပေါ်တိုပါလက်ရှိလို့ဒီမှာသူတို့ရဲ့အုပ်စုဘီမှာနှစ်သင်းစလုံးကတော့ဒါဒီပေါ်တော့ဒါအချိန်ကြီးကောင်းနေတယ်ပေါ့ဗျာကလပ်ဘလူးကလည်းလို့ဒီမှာသူတို့ချင်းဒါ 3ရဲ့အုပ်စုမှာဆိုလို့ရှိရင်ဒါအုပ်စုတွင်မှာဆိုလို့ရှင်ရှုံးပွဲတစ်ပွဲမှမရှိသေးဘူးပေါ့ကျွန်တော်ကတော့ရေနှုန်းကအုပ်စုမှာဆိုလို့ရှင်ကလပ်ဘလူးအနေနဲ့ပေါ့နော်ဒါနောက်တစ်သိန်းကိုတက်နိုင်လိမ့်မယ်လို့တော့ကျွန်တော်ကသွေးမထားဘူးပေါ့သိတယ်ဗျာဒါပေမဲ့ကလပ်ဘလူးကဘယ်ဂျင်ကလပ်ဖာအများကြီးကောင်းမွန်တဲ့ဆွဲဆောင်ရည်ပြသထားတယ်ဆိုတော့ဒါပေါ်တိုသင်းရဲ့ကျွန်တော်တို
ကျွန်တော်တို့ကိုယ်တိုင်ကလည်းဒါဇရာထိတ်ဆုံးကနေပြီးတော့ဗောနော်နောက်တစ်စင်းတက်ဖို့ကျူးပန်းနေပြီပဲသူတို့ရဲ့ချာမှာလေးမှတ်ကွာတယ်ဆိုတော့တက်နေနေများဆိုတော့အမှတ်ကကျင်းအောင်လုပ်ရမှာပေါ့သူတို့လည်းပဲကျွန်တော်ကဒီနေ့ပွဲစီမှာတည်ကြသွားလိမ့်မယ်လို့ထင်နေပေါ့ကလပ်ဘလူးရဲ့အိမ်ဝင်ဖြစ်ပြီးမဲ့ပေါ်တူဂီနိုင်ငံကစားဖို့ခဲယဉ်နေပြီကျွန်တော်ထင်တယ်ပရမကျော်တွေကဘလူး
ကျွန်တော်ကြည့်ကြတော့6မဲ့ရတာတွေပေါ့ဒါစပါးကထိတ်ဆုံးမှာ9မဲ့နဲ့ရက်တီနေပြီမဲ့သူတို့အုပ်စုမှာဘယ်တင်းတွက်မဆိုနောက်ထပ်ချန်ရှိပါသေးတယ်ဆိုတော့ဖရန့်ဖက်အနေနဲ့လည်းဒီနေ့ပွဲစဉ်မှာဆိုရင်ဇယားအုပ်စုမှာရှိလို့ဆိုပြီးတော့သူတို့လက်လျှော့လိုက်လို့မရဘူးပေါ့သူတို့အနေနဲ့ဘယ်လိုမှုဘယ်လိုပဲဖြစ်ဖြစ်နိုင်ပွဲရဖို့လိုတယ်ပေါ့ဒီညမှာမာစီတင်းရဲ့ဘက်ကလ
ကျွန်တော်ကတော့ရေးကိုချန်ကောင်းတယ်ဖရန့်ဖတ်ကလည်းအင်ဝင်ကောင်းတဲ့အတင်းနဲ့မှာပါတယ်ဆိုတော့ဒီနေ့တည်းရဲ့ဘောနတာစိတ်ဒီကြွေးဆုံမှုကတော်တော်လေးကိုစိတ်ဝင်စားဖို့ကောင်းတယ်အစင်းတွေကမာစီကဒီနေ့ဘွေးဒီမှာနိုင်မှာစပါကိုဒါနောက်ဘာဒီပေါ်တဲ့မြေအောင်လိုက်နေမှာပေါ့ဒါပေမဲ့ဖရန့်ဖတ်ကလည်းဒီနေ့ဘွေးဒီမှာနိုင်မှာနောက်စင်းအတွက်ဖို့တဲ့သူတွေကချန်ကပိုရှိတယ်မှ
ဒီနေ့ဘွဲဒီမှာကျွန်တော်ဖရန့်ဖက်ကိုတော်တော်လေးကိုသဘောကျနေတာဗောနော်ကျွန်တော်တို့ဒီမှာဖရန့်ဖက်ရဲ့ဘက်ကနိုင်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်ဒီနေ့ဘွဲဒီမှာကျွန်တော်ဖရန့်ဖက်ကိုတော်တော်လေးကိုသဘောကျနေတာဗောနော်ကျွန်တော်တို့ဒီမှာဖရန့်ဖက်ရဲ့ဘက်ကနိုင်သွားလိမ့်မယ်လို့ကျွန်တော်ထင်တယ်
နောက်တစ်ခုကျွန်တော်ကြည့်ရမယ်ဆိုလို့ကျွန်တော်ဘာစီလိုနာနဲ့ဘိုင်ယန်မှာဒီပွဲဟာတကယ်ကိုကြည့်ကောင်းမယ်ပွဲစဉ်မှာဘာကြောင့်လဲဆိုတော့ဘိုင်ယန်ကသူတို့ကနောက်တစ်ဆင့်ကိုတက်မှာဖြစ်တာကြောင့်ပေါ့နော်အေးအေးဆေးဆေးကစားလို့ရပြီးတော့ဘိုင်ယန်မြူးနစ်ဘာစီလိုနာတင်းရဲ့ဘက်ကတော့အင်တာမီလန်သူတို့ရဲ့ကံကြမ္မာဟာအင်တာမီလန်လက်ထဲမှာရှိတယ်လို့ကျွန်တော်တို့ပြောလို့ရတယ်
ပါရှင်နာတင်းနေတဲ့အင်တာမီလီယာတင်းရဲ့ဘက်ကခြေချိုတာကိုသူတို့ကစောင့်အောင်မှာသူတို့အမှတ်ရတာတွေမဟုတ်ဘူးအင်တာရကအင်္ဂလာအင်တာခြေချိုတာကိုလည်းသူတို့ကစောင့်အောင်ပဲဆိုတော့ဘယ်လိုမှန်ကိုပါစီအတွက်ကမလွယ်တဲ့အနေထားပါဂျီရူပါလေးကိုဥတည်မှုများတယ်လို့ကျွန်တော်ပြောရမယ်တော်တော်လေးပဲပါရှင်နာတင်းနေတဲ့အင်တာသူကိစ္စသူလုပ်နေမယ်သူတို့ကလည်းဘာဘိုင်မြူနစ်တင်တဲ့တွေ့တဲ့ခံယူတွေမှာကော
So the show Gaza Mari or Dinibu Dima Napi on Bilali me, Palulezro, Pidu Ma Basi Ha Payanha, Sayatuma Jedinabu Mashidibu, Junior and Balinga Usoni Latimani, Edward Druga, Pidu Beduga Iosayama. Let's see Chemily wedding a Druga Simbi Dwabi. So Kajro we will have Pita Jamono, Bazina Dura Kamadru, Dina will show Gazagon Gazalane, to the Lebe, by a minute the Ebaga, Gazamari Ebaga, Akonoa and Wikunya Pinibi Sro, a Wilguma Nayan Swans on Animal Timare. So Barcelona dia bagaro drudi aimwe ma naiwu chuba mi mele da 1 2 long ne shoun nei twa le mi lo chano tin ne Bayern ye baga di ni bwe de ma naiwu ya bwe twa swan saung nei ji a mya ji shi ba de okay so Bayern Munich dia baga be naiwu swan saung twa nei le mi lo chano tin ne ba no so da ga lo le shi lo de ma thro yin da naw the li bwe ba naw song li bwe ku lo chano naw the video di ku de ma chano set pi lo tin set pi ba me chi chu ba be de mi si mya lo ku chi di mai de ma le